Your radio, your friend.โอเคပရိသတ်များခင်ဗျာခုဆိုလို့ရှိရင်တော့6နိုင်နဲ့27မိနစ်ရှိပါပြီကျွန်တော်အခုဖြူဖြူထွေးနဲ့အင်တာဗျူးလေးစတင်တော့မှာဖြစ်ပါရခင်ဗျာဟုတ်ကဲ့ပါညီမလေးဖြူထွေးရေမင်္ဂလာပါရှင်မင်္ဂလာပါရှင်ချစ်စရာလေးတကယ်ပါ तू စရောက်လာတဲ့အင်တာဗျူးမစခင်ကသူနဲ့ပျော်နေတာပျော်ပြီးပျော်နေရတယ်တကယ်ကိုတာတာဆိုပြီးပြောတာနော်ဟုတ်တယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့အိမ်မှာအထွေးဆုံးကိုအော်ထွေးဆုံးဟောအရင်ပြီးတော့အရင်တော့ကလည်းယောက်ျားလေးစိတ်ကနည်းနည်းပေါက်တယ်ဆိုတော့အဲ့လိုမျိုးဆိုတော့အဲ့လိုတာပါတာလीဘာဖြစ်တယ်လीဆိုတော့အဲ့ဒါပြန်နေနေတီရောဟုတ်ကဲ့ပါအဲ့သူဖုန်းပြောလို့ရှိရင်လည်းလीအမမအတာအခုဘယ်နှရောက်နေပြီဆိုပြောသူကသူလေးတုံးတုံးတာအဲ့တော့ညီမလေးဟုတ်ကဲ့ဆန်နီယာရိုဒီနေ့ကတော့ Facebook ဆယ်လीညီမလေးဖြူဖြူထွေးနေပေါ့နော်အင်တာဗျူးအခုသဖြင့်တော့ဆန်နီယာရိုဒီမင်္ဂလာညနေခင်းမှာ live ဆိုရဲကဏ္ဍလေးရှိရယ်ဟုတ်ကဲ့ဘဝအကြောင်းနေမေးရပေါ့နော်အဲ့တော့ညီမလေးရဲ့ဒါစူးစမ်းခဲ့ရတဲ့အပိုင်းလေးအခုဆိုရင်အောင်မြင်မှုလေရနေပြီဆိုတော့အစင်ဆက်စူးစမ်းခဲ့ရတဲ့အခက်အခဲတွေအဲဒါအမှတ်တရလေးအကြောင်းမေးဖို့အတွက်စဉ်းစားထားပါရရှင်။အော်ဟုတ်ကဲ့ရှင်။ဟုတ်ကဲ့ပါเนาะအဲ့တော့ဒါဖြူထွေးကိုစပြီးတော့တည်တာအခု Facebook မှာစတည်တာဟုတ်တယ်။အဲ့ဒီမှာဆိုလို့ရှိရင်အကိုမှတ်မိသလောက်ပေါ့နော်ဒီကတာကတူကတာဟိုဗမာဝတ်စုံနဲ့အင်္ဂလိပ်လိုကတာဟုတ်တယ်။အဲ့ကနေစပြီးတော့ပရိသတ်တွေစစတည်အကြောင်းတစ်ကြောင်းမှထင်တယ်နော်။ဟုတ်တယ်ဟုတ်တယ်။ Victoria University မှာပေါ့နော်။ဟုတ်ကဲ့။အဲသမီးစကတာတက်ကြီးရလောက်ကတတိယနှစ်ပေါ့နော်ဟုတ်ကဲ့အဲ့မှာစကလည်းကရောအဲ့မှာဘယ်လိုပြောမလဲသူကတငယ်ချင်းနဲ့ DJ ဆက်ပေးတာပေါ့သူက DJ မြန်မာတခြင်းရောပထမမှာမြန်မာပြီးရင်ဒုတိယ DJ အဲအခုခေတ်နာမည်ကြီးနေတဲ့ဟာတွေကိုရောထားတာအကုန်ရောပြလိုက် remix လုပ်ပြလိုက်တာပေါ့ဟုတ်ကဲ့အဲ့ချိန်မှာမှတမီးကဘယ်လိုလဲဆိုတော့အဲ့တော့လည်းစိတ်ကညှင့်နေတဲ့တစ်ခုရှိတယ်အလုတ်ပြုတ်နေလို့အော်အဲ့လိုမျိုးလုံးမရှိတဲ့ချိန်မှာအလုတ်ကပြုတ်သွားတာပြောရမယ်ဆိုလို့ရှင်အလုတ်ကတော့ရှိတယ်အတလောက်နှစ်သိန်းလောက်ရတယ်ပေါ့နော်ဒါပေမဲ့အလုတ်ကပြုတ်သွားတာပြုတ်သွားတဲ့အကြောင်းရင်းကတမီးကရင်တော့ presenter လုပ်တယ်လေအော်ဘယ်စနားမသိဘူးနော်လုံးဝမသိဘူးမသိဘူးဆိုဒီဒီဟိုကလေ MDV ဖိုးမှာကိုကောင်းထက်စော်လို့ပဲတင်တာအမ MDC မှာတက်ခဲ့တာအော် MDC ကြောင်းစင်တာဟုတ်ကဲ့ MDC တက်တာတော့သိလိုက်တယ်ဟုတ်ဟုတ်ပြင်မော freelance printer လိုက်လို့ပြရလားအမလိုက်လို့တော့မဟုတ်သူကလဆာဆာပေါ့ဒီကနေတဆင်းဟိုဘယ်လိုပြောမလဲဒီကဒီကယုံကနေတဆင်းတခြားယုံကိုအဖောင်တင်ပေးလိုက်တာဟုတ်ကဲ့အဲ့ချိန်မှာတခြားယုံမှာအလုပ်ရသွားတာရသွားတဲ့အချိန်မှာအဲ့မှာ presenter လုပ်တယ်လုပ်တဲ့အချိန်မှာဘယ်လိုဖြစ်လဲဆိုတော့တလောက်နှစ်သိန်းရတယ်ပေါ့နော်နှစ်သိန်းလေးရောအဘလို့လုတ်ပြုတ်သွားလဲဆိုတော့တကယ်ပွဲကြီးပွဲကောင်းမှာပါမင်းသားမင်းသမီးတွေ celebrity တွေ interview ရတာလက်ပဲပါတာဟုတ်ကိုရီးယားအဲ့တော့ကတော့ရုံးမရှိခဲ့ဘူးပေါ့နော် mic ကင်ပြီးတော့ mic ကင်ပြီးတော့ view ခဲ့တဲ့အချိန်မှာအဲ့ဒါအဲလုံးလုံးဝင်အောင်အဲ့ချိန်မှာဘလို့ဖြစ်လဲဆိုတော့အတန်မပါခဲ့ဘူးအဲ့လိုပါလေတကယ်အရေးကြီးတဲ့ပွဲကြီးပွဲကောင်းမှာအတန်မပါတဲ့အချိန်မှာအချိန်မှာကိုကအရင်တော့ကတော့နည်းနည်းဟိုချီချူးခံရတဲ့အချိန်မှာပါလာဘူးပြီးလဲပြီးတော့အဲ့မှာပြီးလဲပြီးတော့အချိန်ကြီးကဘလို့ဖြစ်လဲဆိုတော့မိလောင်ဆိုတာနဲ့ဩပျော်စရာကြီးပေါ့ဝမ်းသာစရာကြီးပေါ့နော်ချီချူးတော့မဟုတ်ဘူးဟုတ်ပြီးလဲပြီးတော့ဟိုလဲရောက်တော့တမီးနဲ့ဟိုတဲ့နှစ်သိန်းယူသွားလိုက်တယ်မနေ့ပြန်စားပြန်လုံးဩရှေ့ရောက်လာတယ်မနေ့အဲ့လိုမျိုးပေါ့နော်အဲ့တော့တော့ဘလို့ပြောမယ်ဒါပေမဲ့အဲ့နှစ်သိန်းကိုမှရှိတယ်ကိုကဘာလဲဆိုတော့ငငယ်လေးကနေက10တန်းအောင်ပြီးကနေကဘလို့ဖြစ်လဲဆိုတော့ပထမမှာ10တန်းအောင်ပြီးပြီးချင်းကိုအလုတ်တန့်လောက်ရတာဘလို့လဲဆိုတော့အာသူနာပြည်တင်းနဲ့တက်တယ်သူနာပြည် SSC Hospital မှာသူနာပြည်လောက်ခဲ့တယ်လောက်ခဲ့အဲ့ဒါပြီးတဲ့အခါမှာအဲဒီလိုနေလို့တော့ငါ့ဘဝကြီးရတိုးတက်မှာမဟုတ်ဘူးနော်အဲ့ချိန်မှာ MDC ဆိုပြီးတော့လီးတယ်လီးတယ် Way Brighter Media Future ပေါ်မြန်မာဆိုပြီးတော့အဲ့ချိန်မှာပေါ်လာတဲ့အချိန်မှာသူမြတ်ဘလို့ဖြစ်လဲဆိုတော့အော်လို TV presenter တယောက်ဖြစ်အောင်ကြိုးစားမယ်ဆိုပြီးတော့ပထမတော့အဲ့မှာအမကြီးလို့တနေ့ TV ထဲမှာညီမလေးတက်တာပြမယ်တော့ကြည်ထားလို့အဲ့လိုပြောလိုက်တာပြောလဲပြောအဲ့ချိန်မှာမှ presenter ဖြစ်သွားတယ်ပေါ့ပြောမယ်ဆိုရင်လက်ပဲပါတဲ့အနေထားပေါ့ဟိုကြိုးစားစေပေါ့အဲ့လိုအခြေအနေလေးပေါ့အားအနေပြီးတော့မှတဆင့်ပြောမယ်ဆိုရင်အခုဒီစိတ်ညစ်ညစ်နဲ့အဲ့လိုမျိုးအထောက်ခံလဲခံလိုက်ရောတကယ်ကြီးနဲ့ကပါလားတင်းတင်းဆက်ချင်းဆက်လို့ကဆိုရင်လည်းကပေးရမှာပေါ့လို့ဟိုအဲ့ပြီးတော့ပြီးလဲပြီးတော့ပွဲကတအားကြတော့တက်ဆုံလူဆုံတက်ဆုံဆိုတော့လေဟုတ်ကဲ့အဲတငယ်ချင်းတွေကလည်းညီကြတယ်ညီလဲညီရောအဲ့ဒါဆိုဆက်ဟားဆိုပြီးတော့အဲ့ချိန်မှာကထက်လိုက်တာလုံးဝဂျွန်းမှာပြစ်ထက်လိုက်တာအဲ့ဒီမော်လေးရောဘာမှမသိတော့ဘူးပြီးလဲပြီးတော့အဲ့မှာကြီးသွားတာအဲ့မှာအဲ့မှာ page တစ်ခုကနေပြီးတော့တင်လိုက်တာအဲ့တင်လဲတင်လိုက်ကောအဲ့မှာဘလို့တိအခန်းနာမည်ကြီးတယ်ဆိုပေမဲ့ကိုယ့်ရဲ့နာမည်ကြီးမှုကအစဲခံရမှုပေါင်းတရပူဆောင်တဲ့နာမည်ကြီးကြတာပေါ့နော်အဲ့လိုမျိုးလေးပေါ့ဟိုဝေဖန်လဲဝေဖန်အများကြီးခံတယ်အဲ့ကြားတရမှာဒီတမီးရဲ့ပထမဆုံးနေနဲ့လက်ဦးဆရာပေါ့နော်ဆရာဒရိုက်တာညုံမင်းလူရနေပြီးတော့အဲကောင်မလေးအဲယောက်ျားပုံစံလေးလည်းပေါက်တယ်ပေါ့နော်သဖင်ကေလေးနဲ့အဲ့နော်ကေလေးနဲ့ကားလေးဟုတ်တယ်ဟုတ်တယ်အဲ့ချိန်မှာမှသူတို့ကဘလို့လဲဆိုတော့ဇီးကွက်တက်တာအပိုင်းရိုက်မယ်ဆိုပြီးတော့တမီးကိုစခေါ်လိုက်အဲ့မှာနေပြီးတော့စကားတကားအပိုင်းလေးပေါ့စကားအပိုင်းလေးမှာပါဝင်ခွင့်ရတယ်ပြီးတဲ့အခါမှာ Indo Sky တိုင်ပြီးကြော်ညာတွေလာကန်းလန်းနေအဲ့နောက်ကနေစပြီးတော့က
จนเนี่ยอายสกายไปไล่แค่สไตล์มินทมีเยอะตัวอ่ะมินทมีเยอะตัวเลยไม่ซ้อเนาะตัวอ่ะด่าอลุทุกข์ขันอ่ะรู้สึกเนี่ยไปมั้ยตัวอ้ายอ่ะไปจ้นนี่เปลี่ยนก้าวไปไล่ตาซูเรียก็ไม่ก้าวไม่ค่อยเลยเออเนี่ยป่ะเนาะเออญาติจ้นเปลี่ยนไล่တော့กูอ่ะบัวอ่ะตะสึกโตเปลี่ยนมาเนาะว่าตะสึกโตไอ้เอี้ยโหเอี้ยมีตาสุฤทธิ์เลยส่วนโหงงเลิกกันเนี่ยผู่เทดีวินันบัวเนี่ยเว้ยโจซ่ามั้ยพี่รู้ရှင်ตุนาพี่อလုံးดีเนี่ยเว้ยด่าเองโหทอดปัดตัดไหนตะหลอกပြောมาเลยส่วนตุนาพี่ลงตะหลอกตะเต้ง 2,000 ODJ ปาวินตะเต้ง 3,000ဒီကြီးလောက်ပဲတုံးတာကြံတဲ့ဥစားတွေကိုအိမ်မှာပေးတယ်အမတွေကစုထားတယ်ဟောလူတိုင်းဟောက်ဆာလေးတွေကြောင်းတက်လို့ရှင်ဖက်စီယာစကန်ရက်သက်စီယာတွေကိုကိုပစံနဲ့ကိုပဲကြောင်းတက်ခဲ့တာအဲ့လိုမိဘစီကလက်ပြတ်မတောင်းခဲ့ဘူးလို့ငွေလေးကနေလိမ့်ပါရဲ့အခုကြီးတဲ့အခါမှာကိုကနေပြီးတော့ပြန်ထောက်ပတ်နိုင်တော့ဘာနဲ့မှအစားထိုးလို့မရဘူးဒါပေါ့ဒါပေါ့ဘာဖြစ်လို့လဲဆိုတော့ဟုတ်ငငယ်ဘဝတော့မိဘတွေကတားလို့ဆင်းရဲတဲ့ဘဝအချိန်တုန်းကပေါ့နော်ဟိုနဘက်ပြုတ်ဆိုလဲပြုတ်ကျွေးရတာပဲအဲ့လိုမျိုးတကယ်သူများမစားတဲ့အရာတွေဆိုကိုဒီစားခဲ့ရတာပေါ့နော်ဘလောက်တောင်ဆင်းရဲတော့ဆိုအဖေကထန်းတက်တယ်ထန်းတက်တဲ့အခါမှာအခက်ခဲတွေကြောင့်ဟိုဘယ်လိုပြောမလဲဟိုဒီထောင်အဲအဲ့လိုမျိုးကြာခဲ့ဘူးတယ်ပေါ့နော်အခက်ခဲတွေကဘယ်လိုဖြစ်လဲဆိုတော့အဲ့လိုတငယ်ချင်းအချင်းချင်းညစ်ပိုင်ရနေပြီးတော့အဲ့လိုချဲလက်မှတ်လားမသိဘူးအဲ့ရှေ့တော့ချဲတွေကဖမ်းနေဟုတ်တယ်ဟုတ်တယ်အဲ့ရှေ့တော့အဲ့မှာအဖေကိုညစ်ပြီးတော့ပေးလိုက်တာအဖေကလည်းမသိဘူးအဲ့နေချဲလက်မှတ်ဒီဘောင်ချာလေးကိုသူ့ကိုယူသွားပေးပါစာအုပ်လေးပေါ့နော်စာအုပ်လေးအဲ့မလိုင်းကိုယူသွားပေးပါမြို့ကိုယူသွားပေးပါဆိုပြီးအဖေကလည်းယူသွားအဲ့အချိန်မှာအဖေကအဲ့လိုမျိုးဖြစ်တဲ့အချိန်မှာတာမီတာဘာတွေဘာလုပ်လို့ဘာကံရမှန်းမသိဘူးလေအဲ့အချိန်မှာတော်တော်လေးကိုအချိန်တွေကဘယ်လိုပြောမလဲတော်တော်လေးကိုဆင်းရဲတာပေါ့နော်ထမင်းတော့မစားရပါဘူးဆိုမှာပဲအဲ့လိုနံပါတ်ပြုတ်လေးလေးနံပါတ်တွေကိုဘယ်လိုပြောမလဲနံပါတ်ဆိုရင်ဥပမာပုံမှန်ဆိုရင်ရွာဘောစီတွေဥပမာဆိုလို့ရှိရင်အဲနွားတွေပါတွေကြွေးတာအညာဘက်ကနွားတွေဘာတွေကြွေးတာဒါပေမဲ့တမီးတို့အချင်းတွေကမရှိခဲ့တဲ့အချင်းတွေဖြစ်တဲ့အတွက်ကြောင့်မလို့အဲ့နဘက်ကိုပြုတ်ပြီးလို့ရှင်မလားသူကဆောင်းထဲကိုထည့်ဆောင်းထဲကိုထည့်ပြီးဆောင်းထဲထုတ်ပြီးအပေါ်ကကြောက်ပြင်ဖိပြီးတော့ရေတွေကိုညှစ်ချပြီးတော့အဲ့အခဲလေးတွေကိုထញ្ញက်နဲ့ကြိုက်စားအော်အဲ့လိုအချင်းတွေထိအဲ့တော့ဆိုဘယ်ရွယ်တော့ရှိသွားတယ်ဖြူအဲ့တော့ကတမီးတော်တော်ငယ်သေးတာငယ်ဦးမယ်နော်ငယ်ဦးမှာကို့အဖေအဲ့လွတ်လာတာတော့မှကို့အဖေကိုမမှတ်မိတော့အဲ့လိုမျိုးအချင်းတွေထိတော်တော်ငယ်သေးတယ်ဒါပေမဲ့သားတို့ရဲ့စားခဲ့ရတဲ့အတွေ့အကြုံတွေငငယ်လေးတော့အဲ့လိုမျိုးဟိုအဖေတို့ကထန်းလီးခဲ့အဖေတို့ကထန်းလဲလီးတယ်လေထန်းမလီးခင်တော့အဲ့အဲ့လိုမျိုးအခြေအနေလေးတွေပေါ့အများကြီးဖြတ်သန်းခဲ့ရတယ်အကျွေးတွေဆိုလဲပပတ်လဲဝိုင်းနေဘာဖြစ်လို့ဆိုတော့တအားလို့ရမိသားစုစာအုပ်အရန်ကြီးတယ်ကွာတော့မှစာအုပ်အရန်ကြီးတော့ဟိုပြန်လဲပတ်နိုင်ဖို့ဆိုတာတော်တော်ခက်ခဲတယ်အဲ့ဒါနေချီစာကြီးချီငါပြီးချီစာပြီးစာရင်လည်းအဲ့လိုမျိုးပေါ့နော်မြန်မာအဲ့လိုမျိုးပေါ့နော်ချီငါပြီးရွာမဆိုရင်တော့ချီစာတာပေါ့နော်ကျမတော့လေတော့ဟိုသူရဲ့စိတ်ညစ်စရာတွေကနေပြန်ပြီးတော့သူ့ကိုယ်သူအဲ့လိုပျော်ပျော်ရွှင်ရွှင်လေးပြန်ပြီးတော့နေတတ်တယ်အဲ့လိုမျိုးအဲ့လိုချင်းငါပြီးတော့အဲ့လိုဆိုင်ရံနေအချွေးတွေတင်တယ်တင်တဲ့အခါမှာမိုင်းတွေကနေပြီးတော့ကိုယ်မိုင်းတွေကနေဘယ်လိုလဲဆိုတော့အဲ့တော့ကိုငယ်သေးတော့ကိုလည်းလုံးမကျွေးနိုင်ခဲ့ဘူးဒါပေမဲ့မိသားစုရမှာတော့အားလုံးဝိုင်းကူပြီးတော့လှုပ်ကြတယ်ပေါ့ဟိုထညက်ကြိုတာပဲဖြစ်ဖြစ်အိုးဖုတ်တာပဲဖြစ်ဖြစ်အိုးကောက်တာပဲဖြစ်ဖြစ်အကုန်လုံးလှုပ်ခဲ့ပေးတယ်ပေါ့နော်ဒါကတော့တမီးရဲ့တကယ်ဘဝအစစ်အမှန်ပေါ့နော်အဲ့တခါဒရိုက်တာတော့ပြောနေတမီးရိုက်လိုက်ပါလားတဲ့စကားတကားဆိုရင်ရတယ်အဲ့လိုမျိုးတော့ပြောတယ်အဲ့ချိန်မှာမှတမီးတို့အနေနဲ့ဘယ်လိုလဲဆိုတော့အဲ့ချိန်မှာမိုင်းတွေကနေပြီးတော့ရန်ကုန်ကိုထွက်လာတယ်ရန်ကုန်ကိုထွက်လာပြီးတော့ရန်ကုန်ဆွတ်ဆွတ်ဆာဆာညင်အမနဲ့ရောက်ပေါ့နော်တအားမှမောင်နှမ9ယောက်ရှိတယ်အကိုကြီးကရွာမှာအဖေမရှိတဲ့အချိန်တုန်းကရွာမှာထန်းလီးတယ်အဲ့အဲ့ချိန်မှာဘယ်လိုဖြစ်လဲဆိုတော့အမိုင်းတွေကရန်ကုန်မှာလာလုတယ်ပေါ့နော်အကျွေးတွေကလည်းတော်တော်လေးကိုဝိုင်းနေတာအဲ့ချိန်မှာမှဘယ်လိုပြောလဲဆိုတော့သူများအဆဲဆိုခံဟိုလာတောင်းလို့ရှိရင်လည်းကိုယ်မှာတကယ်မပေးနိုင်ဘူးဒါပေမဲ့သူတို့ရဲ့ဆဲတာလေးလည်းခံခဲ့ရဘူးတယ်ပေါ့နော်အဲ့လိုမျိုးဆိုတော့အဲ့ချိန်မှာအမိုင်းတွေကနေဆွန့်ဆွန့်ဆာဆာ SSC ရဲ့ရှေ့တတဲ့မှာအတုံရောင်းခဲ့တာ။အော်အဲ့ချိန်မှာသမီးကစပွဲတို့ခလေးလေးဘဝကနေကဒီမှာလာလာပြီးတော့အဲ့လိုစပွဲတို့လာလာလောက်တာ။စပွဲတို့လာလာလောက်တယ်ဆိုတော့ဘယ်လိုလဲဆိုတော့အဲ့ချိန်မှာအိုင်နာဖြတ်သွားတဲ့ဟိုဘာစကားတွေရဲ့နာမည်တော်ရတဲ့ပါရမီရှင်မိုင်တမလဲနဲ့မြင်းကိုတာမွေသူကနာအိုင်နာလေလက်ဖက်တော့စပွဲတို့ရောင်းနေတာပဲကြည်နေတာဆိုတော့ဒီဘာစကားမှတ်နိုင်ရစပယာအော်လာပဲလွတ်ရနေတာ။အဲ့ပြီးလဲပြီးတော့အဲ့ချိန်မှာမဟိုပြောရှင်အတုံရောင်းလို့ရှင်လဲဟိုလက်ဖက်တော့ဂျင်းတော့ချက်တိတော့မြို့ခွာရတော့စေပုတ်တော့လွတ်ကရနေလွတ်ရနေတော့အိုင်မှာဝင်အိုင်နာတော့အဲ့ဒီစပွဲတို့ဘွားလေးနေပေါ့နော်အကုန်လုံးကိုအဲ့မိသားစုတွေပေါ့ညင်မ3ယောက်ပေါ့ညင်မ3ယောက်အိမ်ကိုတက်နိုင်တဲ့လောက်ပြန်ပို့နိုင်တယ်ပေါ့အဲ့ချိန်မှာမှပြေလည်သွားတာဒီရန်ကုန်မှာအတုံရောင်းလိုက်တာတပွဲ900ပေါ့နော်တပွဲ900အတုံရောင်းရင်းနဲ့အဲ့မှာပြေလည်သွားတော့ရွာကျွေးတွေအကုန်ဆက်နိုင်သွားအော်အဲ့လိုမျိုးအချိန်တွေအထိပေါ့နော်ပြီးတော့ရာကင်းတွေလည်းပြန်ရွေးနိုင်တယ်ပေါ့နော်အဲ့လိုမျိုးအဲ့ချိန်မှာမှဘယ်လိုဖြစ်လဲဆိုတော့အမကြီးလို့
တနေ့ကြလို့ရှိရင်တို့အဲ့ SSC ဘောကနေညီမလေးတက်တာပြမယ်လို့ပြောတာအဲ့ငငယ်လေးတော့ဖြစ်ခဲ့တဲ့စကားပြောเนาะအဲ့လိုမျိုးတက်တာပြမယ်ဆိုတော့အဲ့ချိန်မှာဘလို့ဖြစ်လဲဆိုတော့ဆယ်တန်းကတမီးကကန်ကောင်းစွာနဲ့ဆယ်တန်းကိုနှစ်ချင်းပေါင်းအောင်တယ်အောင်တဲ့အခါမှာသူတို့အဲ့ကနေပြီး SSC ကနေခေါ်လိုက်တဲ့စာပါလဲဆိုတော့ဆယ်တန်းအောင်တဲ့သူတွေပေါ့နော်ဒီမှာသူနာပြတင်တန်းကိုသုံးလတက်ရမယ်သုံးလတက်ပြီးရင်သူနာပြဖြစ်ပြီပေါ့နော်အဲ့မှာသူနာပြတင်တန်းကိုတမီးကသုံးလတက်လိုက်တဲ့အခါမှာ1 2 1ဝင်သွားတယ်အော်အဲ့မှာစပြီးတော့တမီးကတော်တယ်အဲ့သူနာပြဖြစ်တယ်သူနာပြဖြစ်တော့အဲ့မှာ light လောက်ရတာပေါ့ဟိုဒီစီချူ1ချူ3ချူ5ချူ6ချူအဲ့လိုမျိုးတွေလောက်ရတယ်ဒီဆံဝင်နောက်ကလိုက်ရတယ်အဲ့လိုဆံဝင်ကလူနာထွင်းရင်ကိုကအောင်နေတာအဲ့မှာမရတော့ကိုကဖင်းနေအောင်နေငငယ်လေးကနေစီထိုးအောင်မတရားကြောက်တာလေအဲ့ချိန်မှာဘလို့ဖြစ်လဲဆိုတော့ဟိုဒီတမီးပေါ့နော်အဲ့လိုနတ်စေလောက်အောင်အဆင်မပြေဘူးပေါ့နော်အဲ့စေးထိုးလို့ရှင်ကြောက်တာပဲပြီးတော့လူနာမပေါက်သေးနဲ့မပေါက်သေးနဲ့ဆိုရှူးဆိုပေါက်တက်လိုက်ညနာသေးစင်လို့စင်အဲ့လိုမျိုးတွေလည်းရှိတယ်ပေါ့နော်အဲ့ဒါဆိုလို့ရှင်လူနာသေးဆိုတော့တချို့ဆိုနည်းနည်းအန်းနာပါလိမ့်ပါလိမ့်ရှိတာပေါ့နော်အဲ့လိုမျိုးအဲ့နည်းမပေါက်သေးစီးချူလို့ရှိတယ်သူခွဲစိတ်ကန်ဝင်တဲ့လူနာဆိုရင်စီးတွေပါလိမ့်ဝမ်းတွေပါလိမ့်ရှူးပေးရတယ်အဲ့နည်းမပေါက်သေးနဲ့အိုးပြင်းကနေပဲအဲ့လိုမျိုးလေးတွေလည်းကြုံခဲ့ရတယ်ပေါ့နော်ဒါတော့ဘဝရဲ့အမှတ်တိုင်လေးတွေပေါ့အဲ့ချိန်မှာမသမီးအဲ့လိုအစင်မပြေလို့လို့အလားနေပြီးတော့အဲ့ဒါဆိုရင်လည်းသမီးတဲ့ဟိုဟာဖာမစီမှာနေလိုက်တဲ့ဆေးဆိုင်မှာနေလိုက်တဲ့အဲ့ချိန်မှာဆေးဆိုင်နဲ့ရောက်ကိုဆေးရဲ့အလုံးပေါင်းမြောင်များဆိုကြက်ရတာသိလားအဲ့အလိုအလိုဆေးလွဲလို့လည်းမရဘူးဆေးဆိုတာအဲ့ချိန်မှာမှဆေးနေရနေအကူပေါ့ပြောရမယ်ဆိုရင်ရှေ့မှာတော့တကယ်ဖာမစီတွေအများကြီးရှိရလေသမီးတို့ကဖာမစီဆင်းနဲ့ step ဖြစ်သွားတာပေါ့အဲ့လိုမျိုးကနေပြီးတော့အဲလာစာလေးနဲ့အဲ့လိုမျိုးကနေပြီးတော့ presenter ဖြစ်သွားတယ်အဲ့ကနေတစ်စင်ဟိုကိုဒီလိုအဲ့မှာ2 minutes လောက်ထိလုပ်ခဲ့ဘူးတယ်2 minutes လောက်ထိလုပ်ခဲ့ဘူးတယ်တတိယနှစ်ကြောင့်မှာ presenter ဖြစ်သွားတာဖြစ်သွားတဲ့အချိန်မှာအလုပ်ပြုတ်တာနဲ့ကွက်တီဖြစ်သွားတာဖြစ်သွားပြီးသားဟိုဘယ်လိုလဲဆိုတော့ဟိုဟာလစာဟိုဟာလောက်စားသေးရဲ့အဲတလောက်2 things ဆိုတော့အဲ10 things လောက်တော့စားခဲ့ရမှာပေါ့ဒါကလုပ်လိုက်ရတယ်ဒါပေမဲ့အဲအဲ့လောက်ထိတော့လုပ်လိုက်ရတယ်ဘာဖြစ်လို့လဲဆိုတော့တမီးကတမီးရဲ့ဒီနေစရိတ်တွေပါလေဆိုလဲတမီးကအိမ်ကပေးတယ်လေပေးလဲပေးရောအဲ့နေစရိတ်လေးနဲ့ကိုယ့်ကကိုယ်အဲ့မှာ2 things ရတော့ပြောရမယ်ဆိုရင်1 things ကိုအိမ်လွှဲတယ်1 things ကိုကိုယ်ယူတယ်ပေါ့အဲ့လိုမျိုးလေးနဲ့နေလာခဲ့ရတာဆိုတော့အဲ့10 things လောက်ကတော့စားခဲ့ဘူးတယ်ပေါ့အဲ့လိုမျိုးအဲ့လည်းလိမ်မာတယ်သူ့ဘဝမှာကြုံခဲ့ရအလွဲလေးတွေရောပြောစရာတွေနော်ဒီကိုကြုံခဲ့ရတာဒါပေမဲ့အခုမှဖြူသွေးဘဝကမှစားမှာအခုမှစားမှာနော်ဟုတ်တယ်အဲတချို့ကတော့ဒီငငယ်ရွယ်ရွယ်လေးနဲ့ဟိုမလိုက်ပေါ့နော်တချို့ကတော့ထင်နေမယ်ဟိုဖြူသေးရဒီလည်းနမယ်ကြည့်ရတဲ့အခါမှာဟိုလိုဘယ်လိုပြောမလဲဟိုပုံမှန်အနေထားပေါ့တူချမ်းအရင်ကနေကချမ်းသာမယ်ထင်ခဲ့တာပေါ့နော်အမှန်မချမ်းသာဆင်းရဲလိုက်တာမှ no need အဲ့လိုမျိုးလေးတွေပေါ့နော်ဟုတ်ကဲ့ပါကဲအဲ့တော့ညီမလေးအရင်လဲဒါဘဝညီမလေးဘဝကြောင့်တကယ်စိတ်ဝင်စားဖို့ကောင်းတယ်ဟုတ်ကဲ့ဇနီးရနဲ့ကိုဇာနီးရောပါစက်အဟောင်းသားနဲ့ပေါ့နော်ဘာမှမေးချင်မလို့ခင်ဗျာမမိုက်ကြီးဝင်တော့မှာပါစက်တကယ်နားထောင်နေရတယ်အဲ့တော့ Facebook Live လေးလည်းရှိရဲဆိုတော့နောက်ပိုင်းစားလို့ရှင်ဇနီးရကိုပြန်စမယ်အခုခဏလေးနားကြမယ်နော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့
ဒီ channel Sally Facebook Sally ပါเนาะဒီတော့ Facebook Sally ရောသူကဟိုရှောက်ပြီးတော့ဟို Facebook Sally ထင်အောင်လုပ်တာဒါပေမဲ့သူကတကယ် Sally ဖြစ်နေတယ် Sally ဖြစ်နေတယ်ဟုတ်တယ်တကယ်ကိုသူစူးစမ်းခဲ့တာပါအခုမှတည်ရတာသူကြောင်လေးဟုတ်တယ်သူခုနကပါလဲဟိုအတော့ငငယ်တော့ရောင်းတော့ငါဒီ spare ရေ order အတန်လေးတွေအဲ့လိုမျိုးလေး live ပြောပြတကယ်လုံးဝเนาะဘဝမှာတော်တော် struggle လုပ်ခဲ့ရနော်အဲ့တော့ညီမလေးစနေရတော့ခုနကတော့မြန်မာဝတ်စုံတွေနိုင်ငံသားအခိုင်အကာတော့တော်တော်ဝေဖန်ရတယ်ဟိုပြောမယ်ဆိုရင်အစိမ့်လေးခံရတယ်ညီမလေးရနော်အဲ့တော့ဟိုညီမလေးလေ online မှာဒီ funny video စပြီးတော့တင်လိုက်တာကဟိုအောင်မြင်ခြင်းလို့လားဒါမှမဟုတ်အမှုမဲ့အမှတ်မဲ့ပေါ့နော်ခုနလိုပဲကိုဘဝအောင်မြင်မှုလမ်းစားဖြစ်လာလားဒါမှမဟုတ်တမင်သက်သက်ပဲအောင်မြင်ခြင်းလို့တင်လိုက်တာလားအော်အဲ့လိုမျိုးဒီပြောမယ်ဆိုလို့ရှင်ဟိုအောင်မြင်ခြင်းနဲ့လို့ဆိုတာစိတ်ထဲမှာလည်းမရှိခဲ့ဘူးပေါ့နော်အဓိကကိုတင်လိုက်တဲ့ဗီဒီယိုတစ်ခုကသူတို့အတွက်ရည်စေးခြင်းနဲ့ပေါ့နော်ဒါမှမဟုတ်ရင်ဒီနာမည်ကြီးခြင်းလို့တင်တာမဟုတ်တင်လိုက်တဲ့ဗီဒီယိုကနာမည်ကြီးသွားတာအဲ့လိုမျိုးဖြစ်သွားတာအဓိကကတော့ဘလို့လဲဆိုတော့တစ်ခါလေကြလို့ရှင်ကိုမကြည့်ရခုနေတာပဲဖြစ်ဖြစ်အောက်ကအမတွေကမသိမသားရိုက်ထားတာလေသူတို့ရိုက်ထားတဲ့ဗီဒီယိုကိုကဟိုအဓိကဟိုဒါကိုရိုက်မယ်ဆိုပြီးစိတ်ကူးကြီးနဲ့တက်ခဲတာမဟုတ်ဘူးပုံမှန်သဘာဝအတိုင်းခုပြီးဒီရွာတွေကလူတွေပေးဖို့ခူးတာပုံမှန်သဘာဝအတိုင်းပေါ့ပြောရမယ်ဆိုရင်ရိုက်တဲ့အခါမှာဟိုပြောရမယ်ဆိုရင်မသိမသားရိုက်လိုက်တာပေါ့အဲ့ဒါလေးကိုဗီဒီယိုတစ်ခါအော်မိုင်းဒါလေးရိုက်ထားပါလားအော်ငါဒါလေးတင်လိုက်မယ်အဲတင်လိုက်တဲ့အခါမှာပြောရမယ်ဆိုရင်ဟိုမကြည့်ရခူးတာကိုနာမည်ကြီးခြင်းလို့တက်ခူးတာတော့မဟုတ်အနာခံပြီးတော့ဘလို့ခူးမှာတော့အဲ့လိုမျိုးတွေရှိတယ်ဒါပေမဲ့ကိုခူးလိုက်တဲ့ဟာလေးကသူ့ကသူပေါက်သွားတာပြောရမယ်ဆိုရင်ဒါဟိုဥပမာဒါမကြည့်ရခူးတဲ့ဗီဒီယိုလေးပေါ့အဲအဲ့လိုမျိုးလေးတွေပေါ့ဥပမာပြောရမယ်ဆိုရင်အဲ့ဒါလေးနဲ့ပေါ့နော်ပြောရမယ်ဆိုဗီဒီယိုတိုင်းဟာအကုန်လုံးဟိုမိဘတွေကြော့ထားတာပဲဖြစ်ဖြစ်အကုန်လုံးသမီးရဲ့ဒီဟို funny video တွေပဲဖြစ်ဖြစ်အဓိကဘာလဲဆိုတော့ဟိုထော်ပြေခြင်းနဲ့စိတ်အဓိကတမိကြောလိုက်တဲ့အခါမှာတချို့ရဲ့အဖိုးဖွားတွေရှိနေမယ်ပေါ့နော်အသူတို့ကြောစေခြင်းနဲ့စိတ်ပေါ့နော်အဓိကတော့အဲ့ဒါလေးကိုမျှဝေပေးတာအဓိကနာမည်ကြီးခြင်းလို့ဟိုတင်မိရဲ့အဲ့လိုပုံစံမျိုးပဲတင်မှာမလဲနာမည်ကြီးခြင်းအောင်ဆိုလို့ရှိရင်အောင်မြင်ခြင်းအောင်ဆိုလို့ရှိရင်တခြားဟာတွေနဲ့တင်မှာပေါ့ဟုတ်ပြီဒါအခုဆိုလို့ရှိရင်ကြည့်လိုက်တာနဲ့ပရိသတ်ကဒါလှုပ်ထားမှမဟုတ်လေဒါ reality တကယ်ဖြစ်ပျက်နေတဲ့ဟာလေးကိုရိုက်ထားတဲ့ဟုတ်စားဖြစ်ဒီတိုင်းကြီးဓာတ်ရိုက်ကြီးဟိုလိုမျိုးဟိုရိုက်ချင်တဲ့မာကြီးရိုက်ပြီးပါအောင်အဲ့လိုမျိုးပြောတာမဟုတ်လိုက်အမတ်တမဲတမဲလုံရနေပြီအမတ်တရားတွေဖြစ်သွားတာဖြစ်သွားကြတော့အမတ်တမဲနေများအမတ်တရားတွေသွားဟုတ်ကဲ့ကိုကကြည့်ပါဦးသူတို့သူတချင်းနေလဲဆိုပြရတယ်စကားပြောရင်အဲ့တော့ညီမလေးအမကြီးနဲ့ဆိုဒီလေးမောင်နှမ9ယောက်ရှိရအောင်ဟုတ်မောင်နှမ9ယောက်ရှိအဲ့တော့ညီမလေးရဲ့ funny video တွေဗီဒီယိုတိုင်းအောင်မောင်နှမတွေပဲဝိုင်းရိုက်ပေးရလားအဟုတ်တယ် snap တွေလေအဓိကဘာလဲဆိုတော့အမတွေပဲ3ယောက်ရှိတယ်3ယောက်ဆလုံးတစ်ခါကြာရိုက်ပေးတယ်ညီမလေးကိုရိုက်ပေးတဲ့အခါမှာ3ယောက်ထဲက1ယောက်တဗီဒီယိုကောင်းနေဆိုရင်အဲ့ဒီဗီဒီယိုတင်လိုက်တာအဲ့လိုမျိုးတော့ပြန်ရွေးချယ်သေးတယ်ပြန်ရွေးချယ်သေးတယ်ခြိုက်သေးတယ်ခြိုက်လို့ရအောင်တပုံအောင်ခြိုက်သေးတာဗီဒီယိုလည်းခြိုက်မှာပေါ့ဟုတ်ပြီအဲ့တော့ညီမလေးဒါတော့ဟိုအခုဆိုလို့ရှိရင်လည်းဒါညီမလေးကိုဒါအားလုံးကချစ်လာကြပြီလက်ခံလာကြပြီဒါပေမဲ့အချိန်တစ်ချိန်ရှိခဲ့ဘူးတယ်လေညီမလေးအဲ့လိုမျိုးဟိုမြန်မာဝတ်စုံနေနဲ့ကရတယ်ပြီးတော့တခြားဟာလည်းဟိုလုပ်တဲ့အချိန်မှာအရင်လဲဝေဖန်ခံရတဲ့ကာလရှိရယ်ဆဲခံခဲ့ရတယ်လေအဲ့အဲ့လိုအကြောင်းလေးပြောပြပါလားညီမအဲ့ဘလူကြော်ဖြတ်ခဲ့ရလဲအဲ့တော့ဘလူကြော်ဖြတ်ရတော့ဆိုတော့မျက်ရည်နဲ့မျက်ခွတ်ပေါ့မျက်ရည်နဲ့မျက်ခွတ်ပေါ့ဘလူလဲဆိုတော့အဲ့တော့လူတိုင်းပဲဟိုကိုယ်ဆင်းရင်တော့ငိုချင်တာပေါ့ဒါပေါ့ဒါပေါ့အဲ့မှာကျွေးလာတောင်းလို့ဟိုကမပေးနိုင်လို့ရှိရင်တခါကျရင်ငိုကြတာပဲเนาะဟိုတခါကျရင်သူတို့ကမပေးနိုင်လို့ဆိုပြီးတော့တခါကျရင်ဆဲရသွားတာမျိုးတွေလည်းရှိတယ်ပေါ့เนาะအဲ့လိုမျိုးတွေကြတော့လည်းငိုချင်တာပေါ့เนาะလူဆိုတာကိုယ်ကလာဆဲပြီဆိုလို့ရှိရင်လူတိုင်းကငိုချင်တာပဲဒါပေမဲ့အဲ့ကိုမန့်နေကိုမဖတ်ဘူးလားဆိုတော့လည်းမဟုတ်ဘူးဖတ်တယ်အဖတ်တယ်ကိုမနိုင်ကိုတမီးကလိုက်ဖတ်တယ်ပေါ့နော်လိုက်ဖတ်တဲ့အချိန်မှာတချို့ကြတော့ကိုအကြံဉာဏ်ပေးတာပေါ့နော်တမီးတမီးဒီလိုပြင်ရင်တမီးရပြီအဲနောက်ထပ်ကြပြင်းမနေနဲ့ဘာမှမထူဘူးနောက်ထပ်တစ်ယောက်ကဆဲပြီနောက်ထပ်တစ်ယောက်ကတမပြီအဲ့လိုမျိုးလေးတွေအများကြီးရှိတယ်ပေါ့နော်ဒါပေမဲ့အဲ့ထဲမှာအကုန်လုံးလိုက်ဖတ်တဲ့ကြားတွေကကောင်းတာဆိုလို့ရှိရင်ဥပမာဝေဘန္နာထက်ကိုကောင်းတာအကြံပြုတာအကြံပြုတာအကောင်းဆုံးပဲကို့အတွက်ကိုလေအဲ့အချိန်မှာတမီးဗီဒီယိုဖိုင်တစ်ခုတင်လိုက်တာပဲဖြစ်ဖြစ်ဗာတင်လိုက်တာပဲဖြစ်ဖြစ်အကြံပြုတဲ့ဟာတွေကိုပဲလိုက်ဖတ်တယ်အဲ့ဒါပေမဲ့တခြားဟာတွေလည်းဖတ်တယ်ဖတ်တဲ့အခါမှာအကြံပြုတဲ့ဟာကို့အတွက်အရန်ထိရောက်တယ်လေထိရောက်တဲ့အခါမှာအဲ့ဒါလေးတွေလိုက်ဖတ်တယ်အချိန်မှာတမီးရေဒီလိုပြုပြင်တင်နေဆိုရင်အခုဆိုရင်ပြုပြင်လိုက်တာပေါ့ပြောမယ်ဆိုရင်မြန်မာဝတ်စုံနဲ့နိုင်ငံညာလို့မကတော့ဆိုတာဂတိပေးပြီးသွားပြီ။တမိပထမဆုံးလုပ်ခဲ့တဲ့အမအတွက်လည်းတောင်းပန်ပြီးသွားပြီပေါ့နော်။ဒါမြန်မာဝတ်စုံမြန်မာရိုးရာကိုအဝါဖြစ်တယ်ဆိုပြီးတော့လည်းတချို့ကြတော့အမြင်ရှိတယ်။တချို့ကြတော့ဒါထဲလန့်ရှိတယ်။တချို့ကြတော့လည်းအမြင်မတူကြဘူးပေါ့နော်။လူတိုင်းကတော့တယောက်တစ်မျိုးစီဆိုတော့အဲ့လိုမျိုးဆိုတော့အဲ့ချိန်မှာတမိကနေပြီးတော့နောက်ပိုင်းမှာဟိုပြိတ္တတွေဘယ်လိုပုံစံမျိုးဖြစ်အောင်လုတ်စီခြင်းလေပေါ့เนาะအဲ့ချိန်မှာနားထောင်နေကိုမန့်နေကိုတလေးတစားနဲ့ပြန်ပြီးတော့နေထိုင်တဲ့အခါမှာအဓိကပြိတ္တပြောပေးတဲ့ဇာတ်ကားတွေပြိတ္တကအကြံပြုတဲ့ဇာတ်ကားတွေကိုနားထောင်ရင်းကနေအခုလို့ချစ်
ချစ်ချစ်အချစ်ခံရတာဟုတ်တယ်အခုနောက်ပိုင်းမှာအချစ်ခံရတဲ့အတွက်အရန်ကိုပြည်ပြည့်ဖြစ်ဘာနဲ့မှမလဲနာအရင်တော့ကဘာဘာတင်တယ်အဲ့လိုမျိုး ဆဲခံနေရတဲ့လူတယောက်အနေနဲ့အခုချိန်မှာဘာတင်တယ်အားပေးတယ်ဟိုချစ်ပေးကြတယ်ဆိုတဲ့အတွက်ကဟိုသမီးတို့အတွက်ကတကယ်ဘာနဲ့မှလဲလို့မရဘူးလေအဲ့လိုမျိုးဆိုအရန်ပီတိဖြစ်ရပါတယ်ရှင်ရိုးသားဒါရိုးသားချင်းရရလက်လို့တော့မြင်ပြီးရနော်ညီမတို့အဲ့တော့လေအဆဲခံရတော့ဟိုဘယ်လိုတော့ဘယ်လောက်ကြောင်ဂျုံဂျုံကြွားပါလဲ အေးဟိုမတရားအဲ့တော့မဂျုံဂျုံမကြပါဘူးအစားရတော့သူကခဏလေးရှိတာပဲဘယ်လိုလဲဆိုတော့ဟိုဟာလေးဟိုတခုရှိတာဗာလဲဆိုတော့အဲဆဲတယ်ငိုလိုက်တယ်ငိုတဲ့အချိန်မှာဘာဖြစ်လဲဆိုတော့အော်ငါငိုလိုက်တယ်ငိုလိုက်တဲ့အခါမှာမျက်ရည်ထွက်ပြီးလို့ရှင်တခါတဏ္ဍာရီလောက်အိပ်ပြီးတော့မျက်လုံးကိုပြန်ကြည့်လိုက်မှန်တဲ့ကိုပြန်ကြည့်လိုက်တဲ့အခါမှာမျက်လုံးကြီးဖောင်းလာတယ်အဲ့တခုပေါ့နော်အော
ပေါ့နော်အဆမ်းမစဲအောင်ငါဘလို့နေထိုင်ရမလဲဘလို့ကြိုးစားရမလဲဆိုတဲ့စိတ်လေးတွေဖြစ်ပေါ်လာတာအဲ့ချိန်မှာဟိုကြိုးစားရင်းရနေပြီးတော့ဒါပြိတ္တကဒီပေးတဲ့အကြံဉာဏ်ပေါ့အဲ့အကြံဉာဏ်ကတကယ်ကောင်းတဲ့ဟုတ်စားလေးတွေကိုရွေးချယ်ပြီးပြုပြင်နိုင်တဲ့အတွက်ကြောင့်မလို့အဲ့လိုမျိုးပြိတ္တအချက်ကိုခံရတာအဲ့လိုချင်းဆိုရင်ဟုတ်ဒီမလေးရဲ့စိတ်ထဲကြန့်ခိုင်တာလေးလည်းတွေ့ရတယ်လေအဲ့တော့ကြန့်ခိုင်တယ်လားမမင်းနဲ့မမလာကြည့်မလားဒီမမမကြောက်တာလေကြောက်တာလားဘာဖြစ်လဲသူသူ့ကိုယ်သူပြန်ပြီးတော့သူစိတ်ကိုယ်သူ handle လုပ်နိုင်တယ်ကောင်းကောင်းလေးနော်အဲ့တော့ဒီလိုမျိုးစိတ်ထဲပိုင်းဆိုင်ရာမွေးမြူမှုလေးကြောင့်ကိုယ်အငယ်ဆုံးလည်းဖြစ်တယ်အမှန်တမ်းပြောရင်အငယ်ဆုံးနေရာစိတ်ပြို့ဟိုအငယ်ဆုံးရဲ့လိုတော့မဆိုလိုပေမဲ့ကွာဘာဖြစ်အိမ်မှာအချစ်ခံရတဲ့အငယ်ဆုံးဆိုတော့စိတ်ပြောလို့လိုက်ခံရတယ်ပေါ့နော်ဟုတ်တယ်ဒီမလေးကျတော့အဲ့ဒါတွေနဲ့ဆန့်ကျင်ဘက်ဖြစ်နေရယ်ဟုတ်တယ်ဟုတ်တယ်အဓိကဘာလဲဆိုတော့စိတ်ကအရန်တန်တယ်အင်းအရင်တန်းနေသူကရှင်းသဘောက်ဖွားပြီးတော့အင်းကြီးတွေအတောင်ထွက်မှတ်တာပဲအဲ့လိုမျိုးလေးပေါ့အဓိကဘာလဲဆိုတော့သမီးတို့မှာကြတော့ငငယ်လေးကနေကြမ်းကြမ်းတမ်းတမ်းနေလာတဲ့ဥစ္စာဆိုတော့ဒီမျိုးကြတော့အနှုစိတ်လေးတွေနဲ့တွေ့သွားတဲ့အခါတခါကြရင်တော့တချို့လူတွေလည်းကြမ်းတယ်တချို့လူတွေလည်းနုတာကိုတွေ့တယ်အချိန်မှမှဟိုဘယ်လိုပြောမလဲဟိုပေါက်ဖွားလာတဲ့ဒီကြံခိုင်မှုလေးတွေကနုလာတာပေါ့နော်ဒီရန်ကုန်ရောက်လို့ရှိရင်တော့နုတွေနေမှာကြရင်တော့ပုံမှန်ဟိုပြောမယ်ဆိုရင်နေမှာဟိုကြံ့ကြံ့နန်းနန်းမယ်ဒါပေါ့ဒါပေါ့လွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါပဲနေတယ်ပြီးရင်ဟိုဟိုမကြည့်ရဆိုလဲတက်ခူးလိုက်တာပဲစူပုတ်ရဆိုလဲတက်ခူးလိုက်တာပဲစူပုတ်ရတော့တက်ခူးလို့မရအောင်အကုန်ညှိကုန်ညှိကုန်ပါ့ဟာအဲ့လိုတက်ချိုးလိုက်တာပဲအဲ့လိုမျိုးပေါ့နော်ဒီလိုမျိုးတက်ခူးလိုက်တာအဲ့လိုမျိုးလေးတွေပေါ့ဟိုနေမှာကြတော့လွတ်လွတ်လပ်လပ်နေတယ်အခုဒီရန်ကုန်မှာကြတော့ဟိုထိန်အထိန်ကွတ်တွေလည်းများတယ်ပြီးတော့ဟိုဟာဟိုသွားရေးလာရေးအစားဟိုအရန်ကြီးစွတ်သွားလို့လည်းမရဘူးပေါ့နော်အဲ့ဒါတခုတော့ရှိတယ်လမ်းပိတ်တာဟုတ်တော့ဟုတ်အဲ့တော့ညီမလေးဒီကိုကစက်တင်လေးဒီ funny video တွေတင်နေအဲ့လိုဖြစ်တဲ့ချိန်မှာကို့ရွာမှာဆိုလို့ရှိရင်လည်းဟာ online ခုနကဝိုင်း online နေခက်တာလေဟုတ်တယ်ဟုတ်တယ်ဟာဖြူထွေးအဲ့လိုရောလုံးနေပြီဆိုကို့ရွာပြန်ရောဝိုင်းမြော့အပြစ်တင်ကြရတယ်ဝေဖန်ကြရတယ်ရှိလားဘယ်လိုလက်ညှိုးထိုးကြရွာမှာချစ်ကြမှာတင်ရွာမှာတော်တော်ချစ်ရွာမှာတင်ကြမိုက်တွေတော့ထိုးပြီးကုန်ပြီအဲ့ရွာမှာတော့ချစ်ကြပါတယ်အဲ့ဘာပဲဖြစ်တမီးကရွာပြန်နိုင်ဟိုအတက်နိုင်ဆုံးကိုလုံနိုင်သလားပေါ့နော်အဲ့လိုနေပူရင်နေပူတို့အေးတိုက်တယ်အဲ့လိုအကျော်ရီဆိုလဲဝဲတယ်ဝဲပြီးတော့အဲ့လိုဧကန်တာပေါ့ရင်းနှွေးချမ်းလေးတွေနဲ့လူကြီးတွေပေါ့နော်အဲ့လိုမျိုးတွေတက်နိုင်ဆုံးကြော့တယ်ရွာပြန်နိုင်လို့ဖြစ်တယ်အဲ့ဒါလေးတွေကတော့ဘာဖြစ်လို့ဆိုတော့ပီတိဖြစ်ရတာပေါ့သူတို့လည်းဟိုတချို့ဆိုလို့ရှင်အဖိုးဖွားတွေကခေါ်ပြီးတော့လက်လေးကင်ပြီးပြောတာတမီးရဲ့ရွာကိုအကျိုးပြုနိုင်တဲ့တမီးလေးဖြစ်ပါစေနော်တဲ့ဖြစ်ပါစေလို့ဆုပေးတဲ့ဆုနဲ့ပြည့်ပါစေလို့အဲ့လိုမျိုးထီတောင်ကိုယ်ဆုတွေပေးတာဆိုတော့လေကိုကအတက်နိုင်ဆုံးရွာပြန်နိုင်ဟိုအတက်နိုင်ဆုံးကိုလုံနိုင်တဲ့လောက်ပေါ့နော်အများတန်းလုံပေးတယ်အဲ့ဒါကြောင့်မလို့ချစ်ပါတဲ့ရွာညီမလေးနေကြတော့ဘယ်နားမှာလဲညီမလေးနေကမန္တလေးတိုင်းမိထီလာခရိုင်မလိုင်မြို့နယ်ဖျောက်စိတ်ချင်းအုပ်စုမြင်းဒီကုန်းရွာကိုယ်လမ်းကြုံဝင်ခဲ့တော့မမတို့ရောအကျော်ရီပိုင်းနဲ့အဲ့ခါမှာအေးနေတယ်လာခဲ့အကျော်ရီပိုင်းတွေရောလာထန်းသီးတွေပါတွေစုတ်ခိုင်းပါပြီပြန်လိုက်တယ်ဝိုင်းလိုက်စုတ်မယ်ဟုတ်ကဲ့ပါအဲ့တော့လေရွာကိုအကျိုးပြုသွားမယ်ဆိုပြီးတော့လဲဒါအင်တာဗျူးလေးမှာပြောထားတာကျေအော်ဘယ်လိုပလန်လေးရှိလဲဘယ်လိုပလန်လေးတွေရှိတော့အခုအချိန်တွေကမီးမရတဲ့အချိန်တွေပေါ့နော်ရွာမှာမီးမရှိသေးဘူးပေါ့နော်အဲ့မီးမရတဲ့အချိန်တွေလေးကိုအဲတနိုင်ဆုံးဒီလိုအပ်တဲ့ဒီနေရာလေးမှာပေါ့နော်လိုအပ်တယ်လို့လူနိုင်ဖို့အတွက်လဲဒီအလူရှင်တွေကိုလဲတချို့အခုညီတောင်းထားပါလားပေါ့နော်အလူမဲ့လူတွေလည်းအများကြီးရှိပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့အဲ့တော့ညီမလေးအခုစန္ဒီယာတို့ကဒါညီမလေးရဲ့ဒီလက်တော်ဒီဘဝအကြောင်းလေးပေါ့နော်ဟုတ်ကဲ့မတ်တရားလေးခက်ခဲလေးတွေတကယ်ဟာတာအကြောင်းလေးလည်းမင်းမြတ်နေနောက်ထပ်ဒီပိုင်းလက်ကျန်သေးရဲ့ဟုတ်ကဲ့ရှင်ဆက်ပြီးတော့ဆက်စုအောင်မနော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ရှင် Manly FM Radio
ကိုသားနေဟုတ်ကဲ့အဲ့တော့မေးဖြူတွေနဲ့လေဒါအင်တာဗျူးလို့ကအရင်ပြောကောင်းဖြစ်နိုင်တယ်သူနေတိုင်းတော့ခေါ်ထားစတယ်နေတိုင်းခေါ်တိုင်းပို့ဖို့ကောင်းပါနော်အမြင်အကြောင်းညာလိုက်ချိန်မှာသူပြောနေရပဲတချင်နေလိုက်ဆိုနော်သူတင်တဲ့နေပါလေတတ်ထားအောင်လေအစီအွေ presentation နေပါလေဆိုလို့ရှင်လာခဲ့ပါလာလဲလာအားလို့ရှင်လာနော်ထိတ်ခေါ်ပါတယ်မလေးဖန်နော်ထမင်းကြီးရမယ်ကျေးမှာပေါ့ထမင်းအစီဟုတ်အကုန်ကျေးမယ်ဟုတ်ပြီအဲ့တော့ညီမလေးအခုနောက်ကတော့ဒါရွာနဲ့ပတ်သက်ပြီးညီမလေးရွာကိုအကျိုးပြုမဲ့အကြောင်းလေးပေါ့နော်ညီမလေးတင်ဆက်ထားတဲ့အကြောင်းလေးမေးမြန်းခဲ့ပါအဲ့တော့ဆက်ပြီးတော့လဲမေးခွန်းလေးရှိပါသေးရဲ့နော်မေးပါအဲ့တော့ဒါညီမလေးရဲ့အစားတော့ဒါညီမလေးရွာမှာလည်းအစင်မပြေခဲ့ဘူးပေါ့နော်ဒါမေဖေနဲ့တူတူဆိုအခုတော်လေးလည်းအစင်ပြေလာပြီအခုဇက်တိုက်ပေါ့နော်ဒါကြောင်ညာဆိုအများကြီးရရတယ်ထေးမှဖြစ်နေပြီဘောစီဘောစီဖြစ်နေပြီနော်အဲ့တော့အခုအဖေနဲ့အမေရောအခုရွာမှာပဲလာတော့ဒီကိုခေါ်ထားလာဒီမောင်အိမ်နေပါလေကားရပဲဘလူတွေထွေထားရကြွားအောင်လို့ပေါ့ခုနကတော့သူကားအကြီးနဲ့သူကအမေနေရာလေးတော့နေရာလေးတော့တဲ့အာပြောမလဲဆိုတော့အဓိကတော့ဟိုဟာဒါကြိုးစားမှုရဲ့ရလက်ပေါ့နော်ဒါပေါ့အဓိကဟိုဟာလူတိုင်းမှာဟိုဘာလဲဆိုတော့သမဆောင်ပုတ်တစ်ခုလေးတော့ရှိတယ်ပေါ့နော်ရုပ်ဖြောင်းနဲ့ကုံစားလို့မကုန်ရိုးသားဖြောင်းမှတ်တဲ့လူကစားလို့မကုန်ဘူးတဲ့အဲ့ဒါဟိုဒီလူကြီးတွေရောတကယ်ဒီဆရာသမားတွေရောအကုန်လုံးပြောကြတယ်ပေါ့နော်ဟုတ်ကဲ့အဲရှေ့ဆက်မှာရိုးသားချင်းနဲ့ရှေ့လျှောက်လန်းတဲ့လူအားတဲ့အောင်မြင်မှုပန်းနိုင်အောင်ရောက်လိမ့်မယ်တဲ့အဲ့လိုမျိုးတွေလေဒီဖုံဖုံတို့နေရဖုံဖုံတွေဆိုလဲအများတန်းဆုံးမဩဝါဒအများတန်းချွေတယ်အမေတမီးနေနေရတော့ဒီတမီးရဲ့စတိုင်လေးနဲ့ပဲတမီးရှေ့ဆက်လျှောက်မယ်ပေါ့နော်အဲလက်တွဲမခေါ်ချင်းနေအဲကိုယ့်အကူကြိုးစားမှာအဲ့လိုမျိုးလေးစိတ်တက်ပေါ့နော်ငွေလေးကနေမွေးထားအဲ့ဒီအချိန်မှာမှရောမကျတော့အခုဘလို့ဖြစ်လဲဆိုတော့ရောမအိမ်တိုက်ဆောက်ပေးထားတယ်ဩအိမ်ဆောက်ပေးထားတယ်အိမ်ဆောက်နေပုံတွေ့တယ်အရင်တော့ဟိုကသမီးတို့နေခဲ့တဲ့အိမ်လေးကိုတော့အိုက်တိုက်မဆောက်ခင်မှာသမီးပြိတ္တတွေကိုချပြခဲ့ပူတယ်ပေါ့နော်အဲ့ဒါအင်အားတွေမချပြနဲ့တဲ့ကိုရှိတဲ့ဟာတွေမချပြနဲ့တဲ့အဲ့လိုပြောတာပေါ့နော်အဲ့ဒါလည်းမကြွဘူးအရင်ကြွားနေရဆိုလို့ခရိုးပဲရှိတယ်အဲ့ဒါနေပြီးတော့အမကြီးလို့ဟွာတဲ့ဟိုကိုရှိတဲ့ဟာတွေမချပြနဲ့ဆိုတော့အမကြီးတို့ညီမလေးတို့မှရှိတာဘာရှိလို့တော့လို့ရေချိုးစတဲ့အုတ်ကန်နဲ့ပဲရှိတာလို့အဲ့လိုလည်းပြောလိုက်တော့အေးပါအေးပါတဲ့အဲ့ဒါနေပြီးတော့တခါဟိုဒီပြိတ္တတွေကိုပေါ့နော်ကိုအရင်နေခဲ့တဲ့အကြောင်းအလေးတွေဒီမျိုးအကြောင်းလေးတွေပေါ့နော်ဒါအမှတ်ရစေတဲ့အထိမ့်မှန်နဲ့ဟိုပေရှဲမှာဆိုရင်လည်းတမန်အပေါ်ဆုံးမှာပဲထားတာကိုအိမ်လေးမို့လို့အဲ့လိုအပေါ်ဆုံးလေးမှာပဲထားတာအဲ့ဒီအချိန်မှာအခုဆိုလို့ရှိရင်အဲ့အိမ်လေးကိုဒီဘက်မှာပြောင်းဆောက်ပြီးအဲ့အိမ်လေးဆောက်ခဲ့တဲ့နေရာကြီးကိုတိုက်ဆောက်ပြလိုက်တာအော်မိုက်ဂျီအဲ့လိုမျိုးတိုက်ကြည့်ကြီးလားဘယ်နှစ်ထပ်လောက်ဆောက်အာတစ်ထပ်ပါပဲအဓိကသမီးကနှစ်ထပ်ဆောက်ရှင်စေချင်တာပေါ့နော်အဖေတို့အမေတို့ကပြောတယ်ဟိုအဖေတို့ဒီကြီးသွားမှာပေါ့နော်ငယ်သွားမှာမဟုတ်ဘူးတဲ့တက်ဖို့သွားလာဒူးတွေနာတာဘာတွေခက်ခဲရှိမယ်ပေါ့နော်အဲ့ချိန်မှာဆိုရင်โอเคအဲ့ဒါဆိုလို့ရှိရင်အဲ့ချိန်မှာမဲလောက်လိုက်သေးတယ်မိသားစုမဲခွဲလိုက်တယ်မိသားစုမဲခွဲတာသမီးကနှစ်ထပ်တော့နှစ်ထပ်တိုက်ဘယ်သူမဲတယ်မလို့ဆိုအဖေကတစ်ထပ်တဲ့အဖေနဲ့သမီးကိုမဲပြတာပေါ့နော်ကြားခုတယ်အဲ့ချိန်မှာအဖေကကံကောင်းပါလေသူနိုင်ပါတယ်တစ်ထပ်ကများပါလေများလဲများသွားအဲ့ချိန်မှာရပြီအဖေအဆင်ပြေသလိုစောက်ဆိုအဖေအဲ့ဒါဆိုလို့ရှိရင်တော့ကြဲကြဲလေးစောက်လိုက်ပေါ့နော်အဲ့လိုပဲလိုက်တာကြဲကြဲစောက်တာများပြီးအထက်မှာကြက်တောင်ရိုင်းလို့ရတယ်ဖေးလူတိုင်းကဝင်ကြည့်သွားရင်လေညညအကျယ်ကြီးညအကျယ်ကြီးအဲ့လိုလဲပြောတာလေသိလားအဖေလိုနည်းနည်းမြကျဲသွားလားလို့နင်းမဲနဲ့ကျဲကျဲဆောင်ခိုင်းတာဟောအဲ့နိုင်ပြီလားအဖေကနေပြီးတော့အဲ့ဒါအခုဆိုလို့ရှင်အင်ကတော်တော်ကျဲတယ်ပေါ့နော်အဲ့ decoration တွေတော့ဘာတွေတော့မထည့်ရသေးဘူးအိမ်မှာအဲ့ရှေ့ကားထားဖို့တွေဘာတွေအကုန်လုံးအဖေမှလည်းကားတစ်စီးရှိရတယ်ဒီက light ဝယ်ပေးတာလားမမနဲ့လည်းရောမဖူးဖူးကျဲကျဲပဲဘိုးတို့ light ချင်ပြောတော့ပစုံမွေးခင်နဲ့ကျွတ်ကြမှာဟောလူမျိုးကားလုံးဝโจจอมဖြစ်နေအဖေရတဲ့သမီးကလဲပြီးပေါင်းလဲပြီးမယ်လို့အဖေအဖေတိုက်ရှယ်ပြီးသွားရင်အဖေကိုလဲပြီးမှာအပီပင်လဲပြီးမှာအကျန်အဖေအဲကွန်းမကားတွေပါအဲကွန်းကမလုံးပါနဲ့တဲ့ငါတို့ကအဲကွန်းဆိုရင်အိုက်မဲ့ပစိုးချုံထားတာတဲ့အဖေကအဲ့လိုမျိုးတွေတောင်ပြောတာပေါ့နော်အဖေကလည်းချစ်ဖို့ကောင်းတယ်အဲ့ဆိုရင်လေဟိုစကားကြီးဖြစ်ပြောတာညီမလေးမအဲ့လိုလေဟာတတ်ညင်လေးပါတာဖေဖေနဲ့တူတာလားမမေနဲ့တူတာလားဘူးနဲ့တူတာလဲဆိုတော့အမေနဲ့တူတာအော်မမေကအဲ့လိုလေပဲအဖေကတီတီညင်ညင်အော်ဘာမလို့လဲသူကတီတီပဲအဖေရင်ကုန်လိုက်ခဲ့ပါလားမလိုက်ချင်မအောင်ဟာလေဘူးလူကအင်တာဗျူးဒီလူကအင်တာဗျူးနေအမေပဲအဖေကအဲ့လိုအမေကကြတော့ဘလို့လဲဆိုတော့အမေကအရင်တော့ကကြတော့အငိမ့်ကတာ哦အငိမ့်အဖေကဒိုးပတ်ဆရာပါဒိုးပတ်ဆရာယူမှာဆိုလို့ရှိရင်အဲ့ဒါကြောင့်သူတို့ချစ်ချစ်ကြိုက်ပြီးကျွန်တော်မွေးတာဘာမှမဆမ်းပါဘူးကျွန်တော်ကအဲ့မှာဒိုးပတ်တွေလည်းတီးတက်တယ်ကာကာတက်တယ်မျိုးစုံအဲ့အချိန်တော့ဆိုလို့ရှိရင်ဟိုသမီးတို့ဖေကအဲ့အစင်ဆက်မှာပေါ့နော်အဲ့ဒီနည်းနည်းလေးဟိုအဖြစ်မှာတကြီးလောက်လိုက်သေးတယ်အစင်ပြေတဲ့အချိန်တော့
အဲ့ဒါတကြီးလောက်လိုက်သေးတယ်အဲ့ဒါတကြီးလောက်ပြီးမှအဲ့ဒါအခုဟိုဘယ်လိုပြောမလဲရင်းနှောင်းကဒိုးဘတ်တွေဘာတွေအဟောင်းနေဆိုလဲအခုသူများတကြီးလွှဲပေးလိုက်ပြီလေရောဟာတကြီးမဟုတ်တော့ဘူးအခုဒါပေါ့ဒါပေါ့ပြောင်းလိုက်ပြီဟုတ်ပြီအာနာတွေဘာတွေယူပြီဟုတ်ပြီနော်အဲ့တော့ညီမလေးဒါညီမလေးဆိုလို့ရှိရင်ဒါဟိုအခြေအနေတစ်ခုပေါ့နော်တော်တော်လေးရုန်းကန်ခဲ့ရတယ်ဟိုအောက်ကနေစပြီးတော့ online မှာလည်းဒါနာမည်တစ်ခုရလာပြီးပတ်စံနေအများကြီးရှာနိုင်ပြီဆိုတော့အခုညီမလေးလိုပဲ online မှာ sell ဖြစ်နေတဲ့သူတွေတဲ့အခုအများကြီးပဲဟုတ်တယ်အများကြီးရှိတယ်ဒါပေမဲ့တစ်ခုရှိတာကအဲ့လိုမျိုးဒီ sell ဖြစ်နေတော့လုံရင်းလုံရင်းနဲ့ဒီလမ်းမရောက်သွားနိုင်တယ်ပေါ့နော်ကိုကအဲ့လိုသူတွေအတွက်လည်းဒါညီမလေးကြုံခဲ့ရတယ်တွေ့ကြုံတယ်ပတ်သက်ပြီးတော့လမ်းမမရောက်ဘလို့ထိန်းနေအဲ့ဒါလေးလည်းလည်းတော့ပြောပြပါလားအဓိကကဘာလဲဆိုတော့ဒီပုံမှန်86တင်နေပေါ့နော်ကိုလုံနေကြကိုလုံနေတဲ့ဒါပြိတ္တကိုဖျော်ပြမယ့်အရာလေးတွေကအဓိကစဉ်းစားညံတစ်ခါတလေကိုကျွန်တော်စဉ်းစားရင်အမွှေးတော်ဖြူတယ်ဇပွေးမွေးတော်ဖြူတယ်တစ်ခါကြာရင်လေဟိုဒါပြိတ္တကိုဒါမိဘဇလံလေးအခုဆိုလို့ရှိရင်ဘလိုတွေဖြစ်နေလဲပေါ့နော်အဲဖုံဖုံဆိုရင်လည်းအရှင်ဘုရားတပည့်တော်ဘလိုဇလိရရင်ကောင်းမလဲအဲအရှင်ဘုရားကိုမေးတာပေါ့နော်အရှင်ဘုရားဒီလိုလေးရိုက်ဒီလိုလေးရိုက်သူဇလံတွေဘာတွေရေးရေးပေးတာဖုံဖုံနေကြတော့သိတယ်လို့ဆိုတော့တရားဟောရင်တော့မမအိနဲ့ပတ်သက်တာပဲဖြစ်ဖြစ်အဖေနဲ့ပတ်သက်တာပဲဖြစ်ဖြစ်ဇလန်းနေပေးတယ်အဖုံဖုံပေးတဲ့ဇလန်းလေးတွေလည်းရိုက်ထားတဲ့ဟုတ်စား Facebook ပေါ်မှာလည်းရှိပါတယ်တချို့ဟာလေးတွေလည်းဟိုကျွန်တော်ရဲ့ဒီ idea နဲ့ပေါ့နော်လုံးဝစဉ်းစားထားတာမျိုးတွေလည်းအများကြီးရှိပါတယ်ပေါ့နော်အဲ့လိုမျိုးလေးတွေစဉ်းစားထားရင်းကနေပြီးတော့အခုဆိုလို့ရှိရင်အဲ့အဲ့ဒါလေးတွေရိုက်မိတယ်ပေါ့အဓိကတော့ဒီပြိတ္တကိုဖျော်ဖြေတင်ဆက်တဲ့နေရာမှာဟိုဒီလက်ရှိဖြစ်ပေါ်နေတဲ့အရာလေးတွေပေါ့နော်အဲ့ဒါလေးတွေကိုအတတ်နိုင်ဆုံးချက်ပြရမယ်ပြီးလို့ရှိရင်ပညာပေးလေးတွေပေါ့ပညာပေးတော်တော်စိတ်ဝင်စားကြတယ်ပြိတ္တတာပညာပေးကိုတော်တော်ကြိုက်ကြတယ်အဲ့လိုမျိုးဆိုတော့အဲ့လိုမျိုးပေါ့နော်ရိုးတသားလေးနဲ့ပညာပေးအကြောင်းလေးတွေနော်ဟုတ်တယ်ဟုတ်တယ်အဲ့ဒါလေးတွေဒီကြီးလက်အနေထားလေးတွေဆိုတချို့ဆိုမြို့မှာနေမြို့ကပဲမွေးမြို့မှာပဲကြီးပြင်းတဲ့လူတွေကြတော့တချို့ကျရင်တောရဲ့ delete ထားနေလေးတွေကိုမသိကြမသိကြတဲ့အခါမှာကိုယ့်ရဲ့ရိုက်ပြလိုက်တဲ့အရာလေးတွေကသူတို့အတွက်အော်တော် delete လေးကဒီလိုလေးပါလားဆိုတော့ပျော်ရွှင်စရာကောင်းတဲ့ပုံရိပ်လေးတွေသူတို့လည်းကြည့်လို့ခံစားရတာပေါ့အဲ့လိုဟုတ်ကဲ့ပါအဲ့တော့ဒီနေ့ဒါညီမလေးဖြူထွေးနေအပိုင်းနဲ့တွေပါဆက်ရမှာအရန်လေးပြောပါမယ်เนาะအဲ့တော့ညီမလေးကျေးဇူးတင်ပါတယ်ပြည့်စုံဆက်ပေးပါအောင်ရှင်ဟုတ်ကဲ့ရှင်ကျေးဇူးများကြီးတင်ပါတယ်အခုလို့မန္တလေး FM နေပြီးတော့မေးပေးတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်နောက်လည်းလာခဲ့ပါမယ်ရှင်ဟုတ်ကဲ့ပါတတန်းညီမလေးအဲ့ကစားနေပြည့်သက်တွေစနေရတော့နှုတ်ဆက်ရအောင်เนาะဒီနေ့ဒီနေ့ကအစီအစဉ်ကနေအလုံးနှုတ်ဆက်လိုက်ပါတယ်ပျော်ရွှင်ပါစေရှင်ဟုတ်ပျော်ရွှင်ပါစေ Your radio, your friend.